မင်္ဂလာပါခုသင်ခန်းစာတော့ patch planning 2ပါမိတ်ဆွေတို့အနေနဲ့ robot operating system မှာ trajectory တစ်ခုကို plan လုပ်ပြီးတော့ robot ကို initial position ကနေပြီးတော့ goal position ကိုသွားဖို့ plan လုပ်ခဲ့တာကိုရှေ့သင်ခန်းစာမှာတွေ့ခဲ့ရပါတယ်ဒီခန်းမှာတော့ plan လုပ်ထားတာကိုဘယ်လို execute လုပ်သွားတာလဲအတားအဆီးတွေကိုဘယ်လိုရှောင်သွားတာလဲဆိုတာကိုလေ့လာကြည့်မယ်ပြီးရင်တော့အားလုံးကို navigation stack သင်ခန်းစာအားလုံးကိုပြန်ပြီးတော့အကြံပြခြုံကြည့်တာပေါ့အခုဒီမှာပြောမှာတော့ local planner ပါ global planner က patch တစ်ခုကိုထုတ်လုပ်လိုက်ပြီးတဲ့အခါမှာ local planner စီကိုပို့လိုက်ပါတယ်တကယ်ဆိုရင်တော့ကျွန်တော်တို့ကဒီ local planner ကို global planner ရဲ့အစိပ်ပိုင်းတစ်ခုအနေနဲ့မြင်ထားမှာပဲမြင်သားပါမယ်local planner က global plan ရဲ့အစိပ်ပိုင်းသေးသေးလေးတွေတစ်ခုချင်းစီကို execute လုပ်တယ်global planner က plan နဲ့ map ကိုပေးမယ် local planner က velocity command အဖြစ်ပြောင်းမယ်ဒါပါပဲအဲ့မှာတခုမတူတာ global planner နဲ့မတူတာက local planner ဒီ autometry နဲ့ laser data ကိုယူပြီးတော့ collision မရှိနိုင်တဲ့ collision free ဖြစ်တဲ့လမ်းကြောင်းတွေ patch တွေကို plan တွေကိုရွေးချယ်ပါတယ် local plan ကို global plan ရဲ့အစိပ်ပိုင်းတစ်ခုအဖြစ်ယူဆတာပါထားကြောင့် local planner က robot ကိုရွေးချယ်စင်မှာပဲ plan တွေကိုပြန်ပြီးတွက်ချက်နိုင်ပါတယ် recompute လုပ်နိုင်ပါတယ်ထိခိုက်မှုမရှိဘဲနဲ့သူ့ရဲ့ goal ကိုရောက်တဲ့အထိတွက်ချက်နိုင်ပါတယ် local plan တစ်ခါတွက်ထုတ်လိုက်တဲ့အချိန်တိုင်းမှာ local plan ဆိုတဲ့ topic name ကို publish လုပ်ပါတယ်local planner ဟာ global planner ရဲ့တစ်စိတ်တစ်ပိုင်းဖြစ်တာနဲ့အညီ global plan ဆိုတဲ့ topic ကိုထုတ်လုပ်တဲ့နေရာမှာလဲတစ်စိတ်တစ်ပိုင်းပါဝင်နေပါတယ်အဲ့တော့ပြောတာတွေရှုပ်သွားပြီလားမသိဘူး office နဲ့ဖွင့်ကြည့်အောင်ဒီမှာ office ဖွင့်ကြည့်ပြီဆိုရင် patch တစ်ခုကို duplicate လုပ်ပြီးဒီမှာ patch နောက်တစ်ခုယူထားပါတယ်အဲ့မှာဒီမှာပထမ patch မှာတော့ကျွန်တော်ကဒီမှာglobal plan ကိုကျွန်တော်ရွေးလိုက်မယ်နော် global plan တကောင် plan ရွေးလိုက်မယ်ဒါဒီ global plan မှာပဲဒီဘက် patch မှာတော့ကျွန်တော်က local plan ကိုရွေးထားပါမယ်ဒီမှာ local plan ဒါလေးတွေဆိုရင်မြင်တော့လို့အယောင်ကိုတော့ဒီမှာအနီရောင်နဲ့ဒီမှာအစိမ်းရောင်နဲ့ပြတာเนาะအဲ့တော့ကျွန်တော်တို့ကဒုတိယပို့ estimate တွေပါလုပ်ပြီးပြီဆို go ပေးကြည့်ပါเนาะ go ပေးကြည့်မယ် go တစ်ခုပေးကြည့်မယ်ဒါဆိုရင်အစိမ်းရောင်ဒီဒါ global plan မှာတော့အနီရောင်ပြနေတယ်အနီရောင်ဒီဒါ local plan ပဲဖြစ်ပါတယ်เนาะမြင်သာထင်ရှားအောင်ပြတာဖြစ်ပါတယ်ကဲဒါဆိုရင်သွားပြီဟောမှာအနီရောင်ဒီအဲ့ဒါ local plan ပဲဖြစ်ပါတယ်အစိမ်းရောင်ဒီ global plan ပဲဖြစ်ပါတယ် global planner မှာလိုပဲ local planner တွေမှာလည်း planner type အမျိုးမျိုးရှိပါတယ် base local planner နောက်တစ်ခုက DWA planner စရှိသဖြင့်ရှိပါတယ်base local planner ကတော့ dynamic window approach algorithm ကိုသုံးပြီးတော့ global plan ကိုကျွန်တော်တို့ local plan ဖြစ်တွက်ချက်ပြီးတော့ execute လုပ်ပေးပါတယ်ဒီ algorithm ကဘယ်လိုလုပ်လဲဆိုတော့ sample velocity တွေကိုထုတ်ယူတယ်ထုတ်ပြီးလို့ရှိရင် sample velocity အသီးသီးအရာ robot ကို simulation လုပ်ရင်ဘာဖြစ်လာမလဲဆိုတော့ခံမှန်းတယ်ရလာတဲ့ trajectory လမ်းကြောင်းတွေကို legal မဖြစ်တာတွေဖယ်မယ်legal ဖြစ်မဲ့ score အများဆုံးရတဲ့လမ်းကြောင်းတွေနဲ့သက်ဆိုင်ရာ velocity တွေကို command အဖြစ်ထုတ်လုပ်ပေးပါတယ် base local planner ဒီအဲ့လိုလုပ်ပါတယ်အခြားတစ်ဖက်မှာတော့ DWA algorithm ဆိုတာလည်းရှိပါတယ်နော်ဒီမှာဆို DWA local planner DWA planner ROS ဆိုပြီးတော့ DWA algorithm ကိုသုံးပါတယ်သူကတော့ပိုပြီးသေးတဲ့ smaller space မှာပဲ symbol တွေထုတ်ယူမယ်dynamic window approach ကိုကျွန်တော်တို့ကဒီ DWA option ထည့်ထားတဲ့သဘောမျိုးပါပဲเนาะအများဆုံးအသုံးပြုကြပါတယ်ဒီကောင်ကိုသူက gain ပိုများတဲ့အတွက်ထိန်းချောတာပိုကောင်းတယ်လို့ပြောပါတယ်နောက်တခြား planner တွေကတော့ဘူးသူရဖြစ်ပေါ့ဗျာ even local planner တို့ tab planner တို့ရှိပါတယ်သူတို့မှာလည်းသက်ဆိုင်ရာ parameter တွေရှိပါတယ်ဒါကိုတော့ကျွန်တော်အသေးစိတ်ရှင်းမပြနိုင်မနဲ့ wiki ROS မှာတွက်ကြည့်လို့ရပါတယ်ဒါဆိုရင်ကျွန်တော် DWA ဒီမှာplanner ရဲ့သူ့ရဲ့ parameter တွေပဲဖြစ်ပါတယ်သူ့မှာဆိုရင် robot
configuration parameter တွေရှိမယ်ဒီမှာဆို robot configuration parameter ပါနောက်တစ်ခုက go tolerance parameter တွေရှိမယ်နောက်တော့ forward simulation parameter တွေရှိမယ်နောက်တော့ trajectory scoring parameter တွေရှိပါမယ်နော် parameter တွေရဲ့အသေးစိတ်ကိုတော့ wiki ROS မှာကြည့်တင်ပါတယ်အခုလောလောဆယ်လေ့ကျင့်ခန်းလုပ်ချင်တယ်ဆိုရင်တော့robot configuration sorry ဒီမှာ go tolerance parameter တွေက xy go tolerance ကိုပြောင်းကြည့်ပါပြောင်းပြီးတော့ simulation မှာ go ပေးပြီးတော့စမ်းကြည့်ပါနောက်တစ်ခုက forward simulation parameter ထဲမှာဆိုရင်တော့ simulation time ကို sim time ကိုစမ်းကြည့်ပါပြောင်းပြီးတော့စမ်းကြည့်ပါနော်နောက်တစ်ခုကတော့ patch distance trajectory scoring မှာတော့ patch distance bias ကိုပြောင်းပြီးတော့စမ်းကြည့်ပါအခုကျွန်တော်ကတော့ local planner ကသုံးတယ် local cosmet အကြောင်းကိုဆက်သွားပါမယ်အဲ့တော့ local cosmet ကိုကြည့်အောင် global planner global cosmet ကိုသုံးလို့ပဲ local planner လည်း local cosmet ကိုသုံးတယ်local cosmet ကတော့ global cosmet နဲ့မတူတဲ့ဟာတော့ robot ရဲ့ sensor reading ကနေပြီးတော့တိုက်ရိုက်ယူဖန်တီးတာဖြစ်ပါတယ်ဟို global cosmet လို့ဟို static map ကနေတဆင့်ဖန်တီးတာမဟုတ်ပါဘူးเนาะ global map ရဲ့ width နဲ့ height ကို user ပဲသတ်မှတ်ပေးရမယ်ပြီးတော့ cosmet ရဲ့ center မှာ robot ရှိတယ်လို့ယူဆပါတယ်အဲ့တော့လေ့လာကြည့်အောင်ကျွန်တော်တို့ဒီမှာ gazebo ဖွင့်ပြီးတော့ office ကိုကျွန်တော်တို့ဖွင့်မယ်ဒီမှာဆိုရင်ကျွန်တော်office ကိုကျွန်တော်ဖွင့်လိုက်မယ်အဲ့တော့ office ကိုဖွင့်ပြီးလို့ရှိရင်global cosmet ကို clear လုပ်ဖို့အတွက် ROS survey ကို ROS survey ကို move ပေးတဲ့က clear cosmet ဆိုတာရှိတယ်เนาะအဲ့ကောင် tab key ထပ်နှိပ်လိုက်ရင်เนาะ bracket ရှိမယ်ဒါဆိုရင် clear လုပ်လိုက်ပြီเนาะဒါဆိုရင် cosmet မရှိတော့ဘူးเนาะအဲ့ဒါဆိုရင်ဒီမှာပုံမှာရှင်းသွားပြီ robot ရှိမှာဘာမှမရှိဘူးအခုကျွန်တော် robot ရဲ့ရှေ့မှာကျွန်တော် break တစ်ခုကျွန်တော်ထည့်လိုက်မယ်break box ဆိုဒီကောင်ပေါ့ဟုတ်ပြီကျွန်တော်ဒီကောင်ထည့်လိုက်မယ်ထည့်လိုက်တော့ robot ရှေ့တက်ရောက်သွားပြီပေါ့နော်ရှေ့တက်ရောက်သွားပြီဆိုတော့ခါကျတော့ကျွန်တော် office မှာလာကြည့်ရင်ဒီမှာသူ့မှာရှေ့မှာ laser scan မိနေပြီဒီတက်မိနေပြီเนาะဒါဒီ local cosmet ပဲကျွန်တော်ဒီမှာ color schema ကျွန်တော် cosmet ကျွေးထားတယ်เนาะဒါပဲเนาะဒါကတော့ map ပေါ့เนาะဒါပဲဒီအမဲအောင်ကဒါဒီ global cosmet ဖြစ်ပါတယ်ဒီကောင်ဒီအရောင်နဲ့ပြထားတာက local cosmet ဖြစ်တယ်ဒါက map ကို sensor တွေကနေတဆင့်เนาะmap ကိုတိဆောက်တယ်လို့ပြောချင်တာပါအဲ့တော့ local cosmet မှာလည်းသူ့ရဲ့ parameter တွေရှိပါတယ် parameter တွေရှိသလို layer တွေလည်းရှိတယ် obstacle layer inflection layer voxel layer ဆိုပြီးတော့ layer တွေလည်းရှိပါတယ်ဒါတော့မိတ်ဆွေတို့အသေးစိတ်စိတ်ဝင်စားရင်လေ့လာကြည့်လို့ရပါတယ်เนาะstatic map layer ဆိုတော့ကျွန်တော် mac topic ကိုသုံးတာပေါ့เนาะဒါကတော့ဟို local cosmet နဲ့ပတ်သက်လို့ကတော့အချင်းချုပ်ကဒီလောက်ပါပဲနောက်တော့သူ့မှာအခုဒါဆိုရင်ကျွန်တော်ဒီ patch planning သင်ခန်းစာကျွန်တော်တို့အဓိက patch planning လို့ပြောတဲ့အချိန်မှာ global cosmet တွေ global planner တွေ local planner တွေအကြောင်းပြောခဲ့တယ်ဒီကောင်တွေကတကယ်တော့ move base package ကဆောင်ရွက်ပေးတာပါเนาะအဲ့တော့ move base package ကကျွန်တော်တို့ကို go ပေးလိုက်လို့ရှိရင်ကျွန်တော်တို့သွားမယ်လမ်းကြောင်းကိုတွတ်ထုတ်ပေးနိုင်တာပေါ့เนาะအကြံဉာဏ်အဖြစ်ပြောလို့ရှိရင်အဲ့ဒီမှာကျွန်တော်တို့က robot ကို recovery လုပ်နိုင်တဲ့ behavior တွေလည်းရှိပါတယ်ကျွန်တော်တို့ robot က land တစ်ခုမှာ jam ဖြစ်သွားမယ်ရက်သွားခဲ့လေဆိုလို့ရှိရင်ဒီ navigation stack မှာ recovery လုပ်နိုင်တာနှစ်မျိုးရှိပါတယ်ကျွန်တော်ရှေ့မှာခုနလုပ်သလို clear cosmet နဲ့တော့၎င်း rotate recovery နဲ့တော့၎င်းနော်သူရဲ့လမ်းကြောင်းတွေကိုရှင်းလင်းနိုင်ပါတယ်ဒါကိုမိတ်ဆွေတို့မိဘသားမိလေ့လာကြည့်လို့ရပါတယ်နောက်တစ်ခုကဒီမှာ parameter တွေကန်ရတာအရင်များတယ်ဆိုတော့ကျွန်တော်ဟိုROS1 RQD reconfigure ဆိုတဲ့ dynamic reconfigure ကိုသုံးပြီးတော့ parameter တွေကိုမိတ်ဆွေတို့ချိန်ညှိနိုင်ပါတယ်အဲ့ဒါလေးကိုအရင် ROS parameter dynamic reconfigure plugin ရေးနည်းကိုအရင် YouTube ဗီဒီယိုမှာပြခဲ့ပါတယ်ဒါပေမဲ့အခုကတော့ရေးစရာမလိုပါဘူးအဲ့တော့ RQD reconfigure ဖြစ်ပါလိမ့်မယ် RQD reconfigure ရတယ်
ဒါဆိုရင်ခုနကကျွန်တော်တို့ရဲ့ parameter တွေကိုကျွန်တော်တို့ file မှာတော့ change ရမလို့ပဲねကျွန်တော်တို့ဒီမှာ change လို့ရပါတယ်ဒါဆိုရင်တော့နည်းနည်းတတ်တာပေါ့ဗျာเนาะဒီလို change လို့ရပါတယ်ဒီမှာ parameter တွေကိုကစားပြီးတော့ပြုပြင်အသုံးပြုနိုင်ပါတယ်အခုဆိုရင်တော့ mobile robot အတွက် navigation stack ကိုကျွန်တော် concept ကြီးပဲရှင်းပြခဲ့တာပြီးသလောက်ဖြစ်ပါပြီနောက်ထပ်coding အပိုင်းကိုဆက်သွားရအောင်ကျေးဇူးတင်ပါတယ်